်များအားလုံးပဲမင်္ဂလာပါဒီနေ့တော့ပရိသတ်တွေကိုဝမ်းသာစေရမင်္ဂလာသတင်းလေးတစ်ခုခုတင်ဆက်ပြီးတော့မျှဝေပေးကြပါမယ်နေ့ဒီဇလန်တွင်ねပရိသတ်တွေချစ်ခင်အားပေးမှုရရှိခဲ့တဲ့တေဥဆောင်ခေဆက်သွင်းကသူ့ရဲ့မင်္ဂလာသတင်းကိုပရိသတ်တွေကိုပြန်ပြီးအသိပေးထားပါဗျာ ခေဆက်သွင်းကနှစ်ယောက်လုံးတိုင်ပင်ပြီးနှစ်ယောက်တစ်ဘဝဖြစ်ဖို့ပြင်ဆင်နေပြီဆိုတော့ propose တော့လုပ်ဖို့မလိုလောက်တော့ပါဘူးမလိုလောက်တော့ပါဘူးလို့ထင်ထားတာပါတကယ်ချင်းနေနေရောမိဘဆွေမျိုးတွေရောအကုန်သိရပြီအမြတ်တနိုးတန်ဖိုးထားပြီလို့ကျေးဇူးတင်တာထက်ပိုပါတယ်လို့ချစ်သူက propose လုပ်ခဲ့တဲ့ပုံလေးတွေနဲ့အမှတ်တရတင်ထားတာကိုတွေ့ရပါတယ်ပရိသတ်တွေချစ်ရတဲ့ခီးတယောက်လည်းချစ်ရသူနဲ့ဘဝတသက်စာရွှေလက်တွဲမြင်နိုင်ပါစေလို့ဆန်နေမီဒီယာကနေစုံမောင်းတောင်းပေးလိုက်ရပါတယ်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ